Okay. Shikumya formula. VLOOKUP. VLOOKUP ရဲ့သဘောတရားက data တွေကိုပေါင်းကျင်တာလည်းမဟုတ်ကောက်ကျင်တာလည်းမဟုတ် data တွေကိုဒီ data နဲ့ဒီ data နဲ့ match ဖြစ်တဲ့ဆိုတဲ့ဟာကိုတူညီတယ်ဆိုတဲ့ဟာတစ်ခုကိုခေါ်ကြည့်တာကျွန်တော်ကဒီ customer ID နဲ့ဒီ customer နဲ့က match ဖြစ်ပြီးသားတွဲရက်ဖြစ်ပြီးသား okay ဒီ customer ဝယ်သွားတဲ့ product ဖုန်းနံပါတ်ကလည်းတူတာပဲ okay နော်ဒီ customer ဝယ်သွားတဲ့ total sales amount ကျွန်တော်တို့ဒီ customer ကျွန်တော်တို့ total ရောင်းလိုက်တဲ့ customer ရဲ့ sales amount ကလည်းဒီတစ် line နဲ့ပဲဒါဆိုရင်ဒီ customer တစ်ခုလုံးကဒီတစ် line လုံးကဆက်ဆက်မှုရှိတယ် okay VLOOKUP ကအဲ့လိုဆက်ဆက်မှုရှိတဲ့အရာတွေအတွက် तू ကအသုံးဝင်တာဥပမာထားပါတော့ဒါဆိုရင်ကျွန်တော်လုံးမဲ့ data ပေါ့လေဒါကကျတော့ customer ရဲ့ database ရှိမယ်ကျွန်တော်တို့ပေးမဲ့ discount ရှိမယ်ပြီးတော့ကျွန်တော်ဗါလဲဆိုတော့ဒီကျွန်တော်တို့က customer အားလုံးကိုပေးမှာမဟုတ်ဘူးဒီ customer တွေဒီ customer list ထဲက customer data အားလုံးတွေကဒီ customer တွေဝယ်ပေးမှာ okay customer တွေကအများကြီးရှိတယ်ဟိုမှာ customer တွေကရောက်181ယောက်လောက်ရှိတယ် okay ဒါဆိုရင်တော့ကျွန်တော်ကဒီထဲမှာကျွန်တော်ကဒီ customer ရောက်30လောက်ကိုပဲကျွန်တော်ပေးမှာ okay ဒါဆိုရင်ကျွန်တော်ကဒီ customer က10 customer ID 1006 customer ကဘာတူလဲ तू ကဘာဝယ်သွားတာလဲ okay ဘယ်လောက်အမောင်ကိုဝယ်သွားတာလဲ okay ဒါတွေကိုကြတော့ကျွန်တော်တို့ကလိုက်ရှာပြီးတော့ထည့်မယ်ဆိုရင်တော့အဆင်မပြေဘူးအဲ့လိုနေရာတွေမှာကြတော့ VLOOKUP ကိုသုံးရတယ် okay ဒါဆိုရင်ကျွန်တော်က customer ID 1006 ကဘာတူလဲဆိုတော့ကျွန်တော်သိကျင်တဲ့ဟာမျိုးကြရင်ကျွန်တော်ဘယ်လိုလုပ်ရမလဲဆိုတော့ equal to VLOOKUP VLOOKUP ဆိုတဲ့ formula ကိုကျွန်တော်သုံးမယ် okay ဒါဆိုရင် VLOOKUP ကိုကျွန်တော်နေတဲ့တန်းနဲ့ VLOOKUP ကဘာဘယ်လိုသုံးရအောင်လဲဆိုတော့ lookup value ဆိုတာရှိတယ် okay သူကဘယ်ဟာကိုကြည့်ချင်တာလဲတဲ့ဆိုပြီးအင်းနာမေးတာ lookup value ဆိုတာကျွန်တော်က1006ကနောက်တစ်ခုကကြပါလား table rate ဘယ် table ရဲ့မြင်ကြည့်ချင်တာလဲတဲ့ okay ကျွန်တော်ကြည့်ချင်တဲ့ table ကကြတော့ဒီ table ကိုကျွန်တော်ကြည့်ချင်တာ okay ကောမှာဒီ table နဲ့ကြည့်ချင်တာ okay နောက်က column index numbers တဲ့ column index number ကဘာကိုပြောရလဲဆိုတော့okay ငါထားပါတော့ तू ကတွေ့ပါပြီတဲ့ column number ဘယ်လောက်ကိုမင်းကသိချင်တာလဲဆိုတော့ကျွန်တော်က customer name ကိုသိချင်တာဖြစ်တဲ့ကြောင့် column number ကဘာလဲဆိုတော့ကျွန်တော်ရဲ့ rate ထဲမှာဆိုရင် column က4ခုရှိတယ်1 2 3 4ဆိုတာရှိတယ် okay ကျွန်တော်သိချင်တဲ့ column number ကဘာလဲဆိုတော့1 2ကျွန်တော်ရဲ့ rate ထဲမှာရှိတဲ့ column number 2ကိုသိချင်တာဖြစ်တယ်ဆိုတော့ကျွန်တော်က column number 2လို့ရေးလိုက်မယ် okay ကောမှာဒီမှာကျတော့ true ကကျတော့ approximate လို့ကျင်တာလား exact match လို့ကျင်တာလားအတိအကျလို့ကျင်တာလားခက်မှန်းကြည့်လို့ကျင်တာလားလို့ပြောထားတာဆိုတော့ကျွန်တော်ကကျတော့အတိအကျလို့ကျင်တာဖြစ်တဲ့အတွက်ကြောင့်သူပြောတဲ့အတိုင်းပဲကျွန်တော်က false ကိုနှိပ်လိုက်တယ် false ကိုထည့်လိုက်တယ်ပေါ့ဒါဆိုရင်ကျွန်တော်ကသိကြတယ်ကျွန်တော်ရဲ့ data က106006ကတဲ့ customer နာမည်ကသူ့နာမည်က customer 2တဲ့ဟုတ်လားကျွန်တော်သွားကြည့်လိုက်မယ်1006က customer number 2ဟုတ်ပါတယ်ဒါဆိုရင်ကျွန်တော်ကဒီဟာကိုကျွန်တော်ကF4 ခောက်ပြီးတော့ absolute ယူထားပြီးတော့ absolute ယူပြီးတော့အောက်ကိုဆွဲချလိုက်မယ် okay absolute ကြောင်းမသိဘူးဆိုရင်တော့အရှိက video သွားကြည့်လို့ရတယ် okay ဒါဆိုတော့ကျွန်တော်ကဒီကောင်လေးကိုအောက်ကိုဆွဲချလိုက်မယ်ဆွဲချလိုက်ပြီဆိုတော့ customer ID 10014ကကျတော့ customer number 10နဲ့မှန်လားတော့မသိဘူးcustomer number 10နဲ့မှန်ပါတယ် okay အဲ့ဒါဆိုရင်ဒါကျတော့ဒီ customer ID နဲ့ customer name နဲ့ကိုကျွန်တော်က VLOOKUP နဲ့ချိန်ပြီးသွားပြီ okay ထိုးကြီးလက်ကောက်မဲ့ကျွန်တော်က product ရဲ့ amount ရဲ့ကိုလည်းထပ်ချိန်သွားမယ်ဆိုတော့ပြန်ရေးကြအောင် product ကိုသိချင်တယ်ဆိုတော့ equal to VLOOKUP ထဲမှာ lookup level 2ကိုကျွန်တော် customer ID ကိုပဲသိချင်တာ table range ကကြတော့လေကျွန်တော်ကဒီ table ရဲ့ဟာကိုပဲသိချင်တာဒီ table ရဲ့ဟာကိုသိချင်တာပြီးရင်ကျွန်တော်ကဗာလဲဆိုတော့ column ကျတော့ဘယ် column လဲဆိုတော့ amount ဆိုတော့ကျွန်တော်ရဲ့ table က A to D ရှိတယ်ဆိုတော့ဘယ်နှစ်ခုမြောက်လဲဆိုတော့1 2 3ခုမြောက်ဟာကိုသိချင်တာ sorry ဒါ product နော်1 2 3 product ဆိုတော့3ကိုသိချင်တာ comma ကျွန်တော်ကဘာကိုသိချင်တာလဲဆိုတော့ mass access နဲ့လို့ချင်တာ
approximate မလို့ချက်ပါဘူးဆိုတော့ဒါဆိုရင် customer number 2ဝယ်သွားတာ laptop တဲ့ customer number 2ဝယ်သွားတာ laptop တဲ့ okay ရပြီဒါဆိုရင်ကျွန်တော်အောက်ကိုပဲဆွဲချလိုက်ပြီဆွဲချလိုက်တယ်ဆိုတော့ဒီမှာ ਨੇ customer number 10ကကျတော့ laptop ပဲ customer number 16ကကျတော့ PC တဲ့ဟုတ်လား customer number 16က customer number 16က PC ပါတယ်ဟုတ်ပါတယ်ဆိုတော့ရပြီဒါဆိုရင်ထုံးလေး၎င်းမဲ့ amount နဲ့ကျွန်တော်လည်းလုပ်လိုက်အတိုင်းရေးလိုက်ပါမယ်ဒါဆိုရင်ကျွန်တော်ရဲ့ကျွန်တော်တို့ပေးခြင်းတဲ့ customer အယောက်30ရဲ့ customer list ကိုကျွန်တော်ဆွဲထုတ်ပြီးသွားပြီကျွန်တော်ရဲ့ customer data data အများကြီးတည်းမှာ customer အယောက်30ရဲ့ data ကိုကျွန်တော်ဆွဲထုတ်ပြီးသွားပြီ customer နာမည်တွေဝယ်သွားတဲ့ product တွေပြီးကျွန်တော်တို့ amount တွေကိုကျွန်တော်ဆွဲထုတ်ပြီးသွားပြီဒါဆိုရင်ကျွန်တော်ကနောက်တစ်ခုကပါလဲဆိုတော့ကျွန်တော်ဒီမှာ discount ပေးမယ် discount ပေးမယ်ဆိုရင် discount ပေးမယ်ဆိုတော့ discount ကကြတော့ကျွန်တော်ခုနကတော့ဒီ laptop ဆိုရင်ဒီ laptop ဆိုရင်ကျွန်တော်က laptop ဆိုရင်15ရာခိုင်နှုန်းပေးမယ် okay ဒါ laptop ဆိုရင်15ရာခိုင်နှုန်းပေးလို့ရပြီဆိုတော့ discount percentage ကိုကျွန်တော်အဲ့လိုလိုက်ထည့်ရအောင်အဆင်ပြေဘူးအဲ့လိုဆိုတော့ကျွန်တော်ရင်နောက်ထပ်6ခုမြောက် formula h lookup okay h lookup ကကြတော့ဘယ်လိုအသုံးဝင်တာလဲဆိုတော့ခုနကတော့ v lookup နဲ့ v lookup ကကြတော့ v lookup ရဲ့သဘောတရားက v ဆိုတော့ vertical lookup ဆိုတော့ကြည့်မှာ down လိုက်ရှိတဲ့ဟာတွေကိုကြည့်မယ်ဆိုရင် v lookup ကိုသုံးလို့ရတယ် okay ခုကကျွန်တော်ဗာလဲဆိုတော့ h lookup ကိုသုံးအောင် h lookup ကိုသုံးမယ်ဆိုဘာကြောင့်သုံးမှာလဲဆိုတော့ကျွန်တော်ရဲ့ data down လိုက်ရှိတာမဟုတ်တော့ဒီ data မှာကျွန်တော်ကအလျားလိုက်ဖြစ်နေhorizontal လိုက်ဖြစ်နေlaptop ရဲ့ PC ရဲ့ရှိတယ်အဲ့မှာ10 15 20ဆိုပြီးရရှိနေ okay ဒါဆိုရင်ကျွန်တော်ကဒါကို h lookup နဲ့သုံးနိုင်ရပြီ okay h lookup ကကြတော့ခုနကတော့ v lookup လို့ပဲ v lookup လို့ပဲသဘောတရားချင်းတူတယ်သူက table ကို down line နဲ့အလျားလိုက်ပဲကွာပါတယ် okay ရေးကြည့်အောင် h look h lookup h lookup ဆို lookup value ကပါတယ်ကျွန်တော်တို့ရဲ့ discount ကကြတော့သူ့ရဲ့ product ပေါ်မူတည်ပြီးတော့ပေးထားတာခုနကလို customer ID ပေါ်မူတည်ပေးထားတာမဟုတ်တဲ့ကြောင့် lookup value ကဘာလို့သွားကြည့်ရမှာလဲဆိုတော့ product ကိုသွားကြည့်ရတော့အဲ့ဆိုတော့ lookup value က product okay ကျွန်တော်က laptop ဆိုရင် laptop ရေးထားတယ်ခုနက product ရေးထားတဲ့နေရာတစ်ခုကို select ပေးလိုက်တယ်ဒီ customer ရဲ့ product ရေးထားတဲ့နေရာတစ်ခုကို select ပေးလိုက်တယ်ပြီးရင်ကျွန်တော်ကဘာလဲဆိုတော့ table rate table ကကျတော့ဘာလို့လဲဆိုတော့ကျွန်တော် table ကကျတော့ဒီ table ကိုကျွန်တော်လိုချင်တာ okay ဒီ table ကိုလိုချင်တယ်လိုချင်ပြီးကျွန်တော်ဗာလဲဆိုတော့ခုနကကျတော့ကျွန်တော်ရေးတော့ကျတော့ column number ဘယ်လောက်လဲ row index number ဆိုရေးထားတာတွေ့လိမ့်မယ်ခုကကျတော့ဗာလဲဆိုတော့ခုနကကျတော့column index number လို့ရေးထားတယ်ခုကျတော့ row index number လို့ရေးထားတယ်ဆိုတော့ကျွန်တော်တို့ကဘယ်နှ row မြောက်ကိုလိုချင်တာဖြစ်သွားပြီခုနကကျတော့ column ကျတော့ကျွန်တော်တို့ဘယ်နှ column မြောက်ကိုလိုချင်တာလဲတစ် column 2 column 3 column ဆိုပြီးကျွန်တော်တို့ရေးခဲ့တာ okay ဒါကျတော့ row index number ဆိုတော့ဘယ်နှ row မြောက်လဲဆိုတော့တ row 2 row စသဖြင့်ကျွန်တော်ကရွေးလို့ရတယ်အဲဆိုကျွန်တော်ရဲ့ table ထဲမှာဆိုရင် F2 ကနေ row number 2ကနေ row number 3ပါတယ်ဆိုတော့1 2 row number 1နဲ့2ဟုတ်တယ်နော် row number 2ခုပဲပါတယ်1 2ကျွန်တော်လိုချင်တာပါလဲဆိုတော့ number ကျွန်တော်ရဲ့ table တွေက2ခုမြောက် row ပဲလိုချင်တာ2ခုမြောက် row လိုချင်တယ်ပြီးရင်ကျွန်တော်ခုနအတိုင်းပဲ approximate လား max exact လားဆိုတော့ကျွန်တော် max exact ဆိုတဲ့ဟာပဲရွေးလိုက်မယ် okay ဒါဆိုရပြီကျွန်တော်ရဲ့ discount က 0.15 ဆိုတာရှိမယ်ဒါဆိုတော့ 0.15 ကိုကျွန်တော် percentage ပြောင်းလိုက်မယ် okay 15ရာခိုင်နှုန်းရမယ်တဲ့ okay ရမယ်နော်ဒါဆိုရင်ကျွန်တော်ဒီမှာ15ရာခိုင်နှုန်းတော့15ရာခိုင်နှုန်းလည်းမပြတော့ဘဲနဲ့ဒီတိုင်းပဲပြလိုက်လို့ရမှာမသိဘူးနော်ရမယ်နော်ဒီတိုင်းပဲပြလိုက်ပါမယ် okay 0.15% နဲ့ရမယ် 0.1 0.2 ရမယ်ရှိမယ် 0.0 0.1 ဆိုတာရှိမယ်ဒါဆိုဖြင့်ကျွန်တော်ရမယ်အဲ့ဆိုတော့ discount amount ဆိုရင်ကျွန်တော်တို့ကဒါကိုဘယ်လိုလုပ်ရမှာလဲဆိုတော့ဒါကတော့ v lookup h lookup တော့မဟုတ်တော့ပဲဒါကြတော့ပုံမှန်တင်ချာကိန်းဂဏန်းနဲ့တွက်ကတော့ပါဗောလေဒါဆိုရင်ကျွန်တော်ကဘယ်လောက် discount amount ရမလဲဆိုတော့ amount ကိုတည်ပြီးတော့ discount နဲ့မြှောက်လိုက်ရင်ကျွန်တော်တို့ကဘယ်လောက် discount ရမလဲဆို1500 discount ရမယ်တဲ့ဟုတ်နော်1000ရဲ့15ရာခိုင်နှုန်း1500 discount ရမယ်တဲ့ okay ဒီအမဲ့ကျွန်တော်ကဒါကိုလည်းဆွဲချလိုက်မယ်ဒါဆိုရင်ကျွန်တော်ကတူတဲ့ amount ကဘယ်လောက်ဖြစ်သွားမလဲဆိုတော့ equal to
ဆိုရင်ခုနကတော့မြောက်တယ်ခုကစားခုကကျတော့ပေါင်းရတော့ပါဗောလေအခုကနှုတ်ကြတော့မှာဗောလေ total amount တွေက discount ရတဲ့ amount ကိုနှုတ်လိုက်မယ်ဆိုရင်သူ customer total percent ပေးရမယ် customer total 8500ပဲပေးရမယ် okay ဒါဆိုရင်discount နဲ့တွက်ပြီးပါပြီဆိုတော့ကျွန်တော်ရပြီဒါဆိုရင်ကျွန်တော်နည်းနည်း repetition လေးပြန်ကြလာပါလေဆိုတော့အရင်တော့ကျွန်တော်တို့ sum လေးရှိတယ်ဒါဆိုရင်ကျွန်တော် total sale amount ဆိုတော့ equal to sum နဲ့ပေါင်းပြီးတော့ sales amount เนาะ total sales amount ဆိုတော့ total amount ကိုကျွန်တော်တို့ပေါင်းလိုက်မယ်ဘယ်လောက်ရလဲဆိုတော့ကျွန်တော်တို့ဒီမှာကဏ္ဍတစ်ခုထွက်သွားပြီပြီးရင် discount amount ကိုကျွန်တော်ပေါင်းလိုက်မယ် sum discount amount နေပေါ့ okay ဒါဆိုရင်ကျွန်တော်က total sales က total sales က3,43350ဖြစ်မယ် discount amount ကျတော့59,650ဖြစ်မယ်3,400နဲ့59,000နှုတ်လိုက်တယ်ဆိုရင်ကျွန်တော်တို့ customer တွေကိုပေးလိုက်တယ်ကျွန်တော်တို့အတရင်ရမယ့်ပတ်စံကတော့2,8,5,900ဖြစ်သွားလိမ့်မယ်ဆိုတော့ဒါဆိုရင်ကျွန်တော်တို့ fee lookup နဲ့ age lookup ကြောင်းနားလည်လိမ့်မယ်လို့ထင်တယ် fee လို့ကျွန်တော်ပြန်ပြောရမယ်ဆိုရင် fee lookup ကကြတော့ vertical 1000ရက်ရှိတဲ့ဟာတွေကို1000ရက်ရှိတဲ့ data တွေကိုသုံးတဲ့အခါမှာ vertical အနေနဲ့သုံးတဲ့အခါမှာ fee lookup ကိုသုံးလို့ရတယ် age lookup ကိုကြတော့ horizontally သုံးတဲ့အခါမျိုးကြရင် age lookup ကိုသုံးလို့ရတယ် okay နားလည်ပြီလို့ထင်တယ်ဆိုတော့နောက်ထပ် video မှာထပ်တွေ့ရမယ်